ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာယနေ့စားပွဲအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုရင်ပရိသတ်များအတွက်ချက်လို့လဲလွယ်ကူတယ်စားလို့လဲကောင်းတဲ့ဟင်းချက်နီလန်းကောင်းတဲ့နဲ့ချက်ပြီးတော့တင်ဆက်ပေးသွားအောင်ပါပဲဖြစ်ပါတယ်ယာဒီနေ့ယနေ့စားပွဲအစီအစဉ်မှာလည်းပရိသတ်များကိုရွေးချယ်ပြီးတော့တင်ဆက်ပေးခြင်းနဲ့ဟင်းလျာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီနေ့မှာတော့ရဲရွယ်ရွယ်လေးကိုသုံးထားပါတယ်ရဲရွယ်ရွယ်ကဆိုရင်တော့ငခုနဲ့စားတယ်ဒီနေ့မှာဆိုရင်တော့ကျွန်တော်ကနေပြီးတော့နည်းနည်းလေးပို့ပြီးကောင်းသွားအောင်လို့ငါဖယ်လေးစီစဉ်ထားပါတယ်။ငါဖယ်လေးကိုအရသာနဲ့မဲ့ရေရွတဲ့မှာထည့်ပြီးတော့မှလဲပြီးတော့မှကျွန်တော်နေပြီးတော့စီပြန်လေးချက်ပါပါ။နောက်တစ်ခုပါဆိုရင်တော့ကျွန်တော်တို့ဟေးလေးချက်လာများပြီဆိုတော့အသီးရွက်လေးအတုပ်လေးတစ်ခုတော့စားရအောင်။ကျွန်တော်ကျမ်းမာလေးနဲ့ကန်ကြီးမဲ့ကျွန်တော်မြင့်ခွာရဲ့တုပ်လေးကိုတုံပါပါ။ဒီနေ့မှဆိုရင်မြင့်ခွာရဲ့တုပ်လေးကိုလူသိစင်လေးနဲ့ပြီးလို့ရှိရင်ပစွန်ချောင်းလေးမြေပန်းဆန်လေးနဲ့ကျွန်တော်နည်းနည်းဆက်ဆက်လေးတုံပါမှာပါ။အဲဒါဆိုရင်တော့ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်ဟင်းလျာတစ်ခုပါဆိုရင်တော့မြန်မာယူဟာဟင်းလျာစားစားလေးပဲဖြစ်ပါတယ်ဗျ။ဟုတ်ပြီအားဆိုရင်ကျွန်တော်တို့ပထမဆုံးစားပြီးတော့ပြင်ဆင်ရအောင်။ဆက်ပြီးတော့ပြင်ဆင်မယ်ဆိုတော့ဒေါက်တာနိုင်ပဲကျက်သွန်ဖြူနေခြင်းကိုစစ်တပ်ဖို့အတွက်ကြည့်ရမှာပါဗျာ။အဲဒီတော့ကျွန်တော်တို့ကျက်သွန်ဖြူနေလေးကိုနည်းနည်းလေးနုံနုံလေးစစ်မယ်ပြီးလို့ရှိရင်စက်တက်ထည့်ပြီးတော့ချိန်မယ်။အရင်ဆုံးကျွန်တော်တို့ဘာချိန်မလဲဆိုတော့ငဖယ်ထဲမှာအရသာထည့်ပြီးနေမှာဆိုတော့ငဖယ်ထဲမှာထည့်ဖို့အတွက်ကိုကျက်သွန်ဖြူနဲ့ဂျင်းလေးနဲ့ကိုနည်းနည်းချိန်လိုက်မယ်။အဲတော့ကျက်သွန်ဖြူလေးကိုလည်း50စက်တက်လောက်ကျက်သွန်ဖြူလေးရပြီဆိုတော့နည်းနည်းလေးသီးလိုက်မယ်။သီးပြီးတော့ရင်ထည့်ပြီးတော့ချိန်မယ်။သီးတန်လေးချိန်မယ်။ကျက်သွန်ဖြူလေးရပါပြီဆိုရင်တော့ပုဂံထဲမှာဆိုးလေးနဲ့ခတ်ပြီးတော့ထည့်ထားလိုက်မယ်။ဒါဆိုကျွန်တော်ကျက်သွန်ဖြူလေးရပါပြီ။ကျွန်တော်ကျန်တာလေးဆက်ပြီးတော့ကျက်ရအောင်။ကျက်ဖို့အတွက်ကိုကျွန်တော်တို့ဘာယူမလဲဆိုရင်ချင်းပါ။ချင်းချိန်မယ်။ချင်းကိုလည်းနည်းနည်းလေးချိန်လို့ကောင်းအောင်နေထားဖြစ်သွားအောင်လို့ဓာတ်လေးနဲ့ခက်ချန်ချန်လေးပြီးထားပေးလိုက်မယ်။ချင်းကိုလည်းကျွန်တော်တို့ထည့်ပြီးတော့ချိန်မယ်။ချင်းလေးရပြီဆိုတော့ချင်းကိုလည်းပကံထဲမှာနားဖယ်ပြီးတော့ထည့်ထားလိုက်ဒီတော့အရင်ကျွန်တော်တို့ကျက်သွန်လေးတစ်ခုပဲရှိတော့တယ်အဲ့တော့ကျက်သွန်လေးကိုလည်းချိန်မယ်ကျက်သွန်လေးလည်းချိန်လို့ကောင်းမဲ့အနေထားတော့လေးကိုခက်ချန်ချန်လေးစီးပေးမယ်အားလုံးပေါင်းကျွန်တော်ခင်းထဲမှာစီတက်မှာဆိုတော့နှလုံးသုံးလောက်ဆိုတော့ရပါတယ်တော့ကျက်သွန်မြေကိုလည်းချိန်ပြလိုက်မယ်ဆက်ကြတော့ကျက်သွန်နေလည်းရပါတယ်အကုန်လုံးစုံသွားပြီဆိုရင်တော့ကျွန်တော်ငဖယ်ရည်ဆုံးစပြီးတော့မှအရသာစပြီးနေတယ်။ငဖယ်ကိုရသာနေဖို့အတွက်ကိုကျွန်တော်စပြီးတော့ပြင်ဆင်ရအောင်။စပြီးတော့ပြင်ဆင်မယ်ဆိုတော့ငဖယ်ထဲမှာကျွန်တော်တို့ကျက်သွန်ဖြူလေးရဲ့ခြင်းရံချက်မယ်ပြီးလို့ရှိရင်အရသာလေးရဲ့ထည့်ပြီးတော့နေမှာပါ။ဖယ်ယူမယ်။ငဖယ်ချက်မယ်အဲ့ထဲမှာကျွန်တော်တို့ဆိုချိထားတဲ့ချင်းထည့်မယ်စက်သွန်ဖြူလေးနဲ့ထည့်မယ်ပြီးသွားရင်အခြားသားတွေကိုကျွန်တော်တို့ဆက်ပြီးတော့ထည့်ရအောင်အခြားသားတွေထည့်ဖို့ကမရုပ်ကောင်းထည့်မယ်ပြီးသွားရင်အချိုးအတွက်ကိုကြားလေးနဲ့ထည့်မယ်ပြီးသွားရင်
ဆနေမှုလေးနည်းနည်းထည့်မယ်အဲ့ဒါပြီးသွားပြီဆိုရင်တော့ငံပြာရည်လေးနည်းနည်းထည့်မယ်ဒါရင်တက်သားမုံတွေကိုတော့နည်းနည်းလေးပဲဖြူမယ်။နောက်ဆိုကျွန်တော်ငဖယ်စပြီးတော့ငယ်လို့ရပြီ။ဆိုငဖယ်ကိုရတာပို့ပြီးကောင်းစေချင်တယ်ဆိုရင်အထက်မှာချာနီးလန်းလေးနဲ့ထပ်ပြီးတော့ထည့်လို့ရပါ။ဘာလို့ထည့်လို့ရမလဲဆိုတော့တို့ခန်းနံပင်လေးကိုနည်းနည်းလေးနုံနုံဆင်းပြီးထည့်တာပဲဖြစ်ဖြစ်တကယ်အဆက်ကြိုက်တယ်ဆိုရင်မြူသီးစင်းလေးနည်းနည်းထပ်ပြီးတော့ထည့်တာဖြစ်ဖြစ်ထပ်ပြီးတော့ပံ့ပိုးလို့ရပါတယ်။ငါဖယ်ဦးကျော်နေတဲ့ခါကျရင်လည်းပို့ပြီးတော့စီးပိုင်သွားတဲ့ခြေကိုနေပေးရမယ်။ဒါမှလည်းကျွန်တော်စားတဲ့ခါကျရင်ပို့ပြီးတော့လည်းစားလို့ကောင်းတယ်။ကျွန်တော်ဆော့ဆော့ပြောခဲ့လို့ပဲနည်းနည်းလေးအခြားသာပို့ပြီးတော့ကောင်းသွားအောင်လို့နည်းနည်းမင်းလေးနည်းနည်းရေငူသူစိနည်းနည်းလေးပြီးပြီးတော့ထည့်လိုက်ရအောင်။ဒါမှကျွန်တော်စားတဲ့ခါကျရင်အရသာလေးပို့ပြီးတော့ရှိပါမှာ။အဲ့တော့နန်းနန်းပင်လေးယူမယ်နန်းနန်းပင်လေးကိုနုံနုံလေးဆင်းပြီးတော့ချက်လိုက်မယ်ဖြူစွေးနန်းနန်းပင်ထည့်ပြီးွားပြီမြူသီးစင်းလေးကိုလည်းနည်းနည်းလေးထည့်လိုက်မယ်ဒီစင်းလေးရပြီဆိုတော့ဒီစင်းလေးနဲ့ထည့်လိုက်မယ်။ဟောက်ဆိုတော့အကုန်လုံးစုံသွားပြီ။စုံသွားပြီဆိုရင်ကျွန်တော်ငဖယ်ကိုထပ်ပြီးတော့နေရအောင်။ဒီကောက်ကျွန်တော်ငဖယ်ကိုထပ်ပြီးနေတဲ့ခါကျတော့စီနေနဲ့ထည့်ပြီးတော့နေမယ်။စီတစုံတော့ထည့်မယ်။ထည့်ပြီးတော့နေမယ်။ဒါမှကျွန်တော်ငဖယ်ကိုနေတဲ့ခါကျရင်ပို့ပြီးတော့လည်းနေလို့ကောင်းပါမှာ။